travel hacking ဆိုတာတော့ကျွန်တော်တို့ credit card points တွေ hotel points တွေပြီးတော့ airline miles တွေကိုစနစ်တကျစုဆောင်းပြီးတော့ဒီ points တွေကို travel booking လုပ်တဲ့နေရာမှာအသုံးချပြီးတော့ travel expense တွေကိုနည်းနိုင်သမျှနည်းအောင် short ချတဲ့ strategy ဖြစ်ပါတယ်။ဥပမာတချို့သူတွေဆိုရင် business class flight tickets တွေကို cash ပေးပြီးတော့ဒေါ်လာထောင်နဲ့ချီတောင်းနဲ့ချီသုံးနေတဲ့အချိန်မှာကျွန်တော်တို့ဒါ points တွေစုဆောင်းထားမယ်ဆိုရင်ဒီ same business class flight ticket တွေကို taxes and fees လောက်ပဲပေးပြီးတော့ booking လုပ်လို့ရပါတယ်။သင်စဉ်းစားကြည့်ပါ business class flight ticket လို့ဈေးကြီးတဲ့ ticket တွေကို taxes and fees လောက်ပဲပေးရမယ်ဆိုရင်သင်ရဲ့ကုန်ကျစရိတ်ဘယ်လောက်များသက်သာသွားမလဲဆိုတာတစ်ချက်စဉ်းစားကြည့်ပါ။အဲ့ဒါကိုတော့ကျွန်တော်ဥပမာကျွန်တော်ရဲ့ personal experience နဲ့ sharing လုပ်ပေးပါမယ်။မနေ့ကကျွန်တော် points တွေကိုသုံးပြီးတော့ Qatar Airways business class ကို book လုပ်ခဲ့ပါတယ်။ကျွန်တော်အဲ့ဒီ ticket ကို book တုန်းက cash price ဆိုရင်ဒေါ်လာ3300ဝန်းကျင်ကျပါတယ်။အဲ့ဒါကိုဒေါ်လာ260.99ပဲပေးပြီးတော့ book လုပ်လိုက်ပါတယ်။260.99ဆိုတာတော့ကျွန်တော် out of pocket ပေးရတဲ့ amount မှာဒါပေမဲ့ဒါပဲပေးရတာလားဆိုတော့မဟုတ်ဘူးဒီ amount အပြင်ကျွန်တော် points 9000ပေးခဲ့ပါတယ် point 9000ကိုသုံးပြီးတော့နောက်ထပ် out of pocket ကဒေါ်လာ260ပေါ့ဒီ screenshot မှာဆိုရင်တော့ QAR 950လို့ပြထားပါတယ်အဲ့ဒါကတော့သူ့ရဲ့ Qatari currency ပါအဲ့ဒါကို conversion လုပ်တော့260ဝန်းကျင်ကျပါတယ်အကယ်၍သင်ကသာ bonus offer နဲ့ကြုံနေဆိုရင်9000 points သုံးစရာမလိုပါဘူး point 9000ကျော်ဝန်းကျင်နဲ့တင်9000အထိစုမိပြီးတော့ဒီ business class ကို booking လုပ်လို့ရပါတယ်အဲ့ဒီအကြောင်းတွေကိုတော့ကျွန်တော်နောက် video တွေမှာ sharing လုပ်ပေးပါမယ်အဲ့ဒီတော့ travel hacking အကြောင်းတွေ points တွေကိုဘယ်လိုစုတယ်ပြီးတော့ points တွေကိုဘယ်လို redeem လုပ်တယ် airlines တွေ hotel တွေမှာဘယ်လို transfer လုပ်တယ်ဘယ်လိုအသုံးချတယ်ဆိုတာကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ page ကို follow လုပ်ထားပါနောက် video တွေမှာတခြား topic နဲ့ပြန်တွေ့မယ်အဲ့တော့ see you